ဒါမဲ့2015ရွေးကောက်ပွဲအောင်နိုင်အတွက်နိုင်ငံရေးပါတီငယ်တွေညီနိုင်ဆွေးနွေးပွဲကိုဇန်နဝါရီလ9ရက်နေ့က59လမ်းစီတီမတ်ပေါ်ထဲမှာရှိတဲ့တောင်သူလယ်သမားဖွံ့ဖြိုးတိုးတက်ရေးအများပိုင်ကော်မတီရုံးခန်းမှာပြုလုပ်ခဲ့ပါတယ်။ညီနိုင်ဆွေးနွေးပွဲကိုပါတီငယ်19ပါတီကိုဖိတ်ကြားထားပေမဲ့လည်းမြန်မာမျိုးသားကွန်ရက်ပြည်သူ့မြန်မာနိုင်ငံ88မျိုးဆက်ចောင်းသားလူငယ်များပြည်သူ့မြန်မာနိုင်ငံအမျိုးသားနိုင်ငံရေးအဖွဲ့ချုပ်မြန်မာနိုင်ငံတောင်သူလယ်သမားဖွံ့ဖြိုးတိုးတက်ရေးပါတီမျိုးသားနိုင်ငံရေးမဟာမိတ်များအဖွဲ့ချုပ်အမျိုးသားဖွံ့ဖြိုးတိုးတက်ရေးနဲ့ငြိမ်းချမ်းရေးပါတီဒီမိုကရေစီနဲ့လူ့အခွင့်အရေးပါတီရခိုင်ပြည်နယ်အမျိုးသားနိုင်ငံရေးအင်အားစုပါတီအစရှိတဲ့ပါတီရှစ်ပါတီသာတက်ရောက်ခဲ့ပါတယ်။2015ရွေးကောက်ပွဲမှာပါတီငယ်တွေအချင်းချင်းပူးပေါင်းဆောင်ရွက်မှုတွေသာမကရွေးကောက်ပွဲကုန်ကျစရိတ်ကိုပါမျှခံသွားမှာဖြစ်ကြောင်းအနိုင်ရရှိပါကလည်းအစိုးရဖွဲ့နိုင်တဲ့အထည်ပူးပေါင်းဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်။ခုလာမဲ့2015ရွေးကောက်ပွဲအောင်နိုင်ရေးလုပ်ငန်းများညှိနှိုင်းအကောင့်တွေဖော်ရေးကော်မတီဖွဲ့ဖို့ပဲ။အဲ့ဒီကော်မတီကိုအခုဒီနေ့တက်နိုင်တဲ့ပါတီရှိတယ်မတက်နိုင်သေးတဲ့ပါတီရှိတယ်ဒါပထမဦးဆုံးပနာမဖြစ်တဲ့အတွက်ဒီခလာဒီလုပ်ငန်းအကောင့်တွေပေါ်ရေးကော်မတီပေါ့နော်။ဘာခေါ်မလဲဆိုရင်ရွေးကောက်ပွဲအောင်နိုင်ရေးလုပ်ငန်းများညှိနှိုင်းအကောင့်တွေပေါ်ရေးကော်မတီဆိုပြီးတော့ပထမဖြစ်မြောက်ရေးအတွက်စတာ။ဘာဖြစ်လို့လဲဆိုတော့အခု2015ကန့်နေပြီ။ပါတီလေးတွေရည်ပဲရှိနေပြန်ရင်လည်းတဦးတယောက်တည်းကြတော့တို့ကနိုင်မှာမဟုတ်ဘူးလေ။ဟုတ်လားပါတီဟဲ့လားအင်အားကြီးတဲ့ပါတီရှိတယ်အင်အားသေးတဲ့ပါတီရှိတယ်။ဒါကြောင့်အခုအင်အားသေးတယ်လို့ထင်းတဲ့ပါတီတွေအားလုံး collect လုပ်ပြီးတော့စုပြီးကမှအားကြီးတစ်ခုဖြစ်လာအောင်ဖန်တီးယူရမှာပေါ့နော်။ဒါကြောင့်အခုဘယ်လိုလုပ်ကြမလဲဆိုတဲ့ဟာအရင်ဦးဆုံးဒီနေ့ထွက်လာတဲ့ statement တစ်ခုကတော့အခုလာမဲ့2015ထူးထူးရွေးကောက်ပွဲအတွက်အောင်နိုင်ရေးအတွက်မိမိတို့အားလုံးအစွမ်းကုန်ပူးပေါင်းဆောင်ရွက်ကြရတယ်နော်။နံပါတ်1ကတော့ရွေးကောက်ပွဲအောင်နိုင်ရေးကိစ္စများအတွက်အသေးစိတ်အချက်လက်များယခုထက်ပိုမိုနှိုင်းဆိုင်စွာဆွေးနွေးကြရတယ်နော်။နံပါတ်3လာမဲ့ရသဖြင့်တွင်းမှာအခုမိမိတို့ရဲ့မဟာမိတ်ပါတီတွေရှိတယ်။ဥရဲ့မဟာမိတ်ပါတီတွေလည်းရှိတယ်။အဲ့ပါတီတွေကိုအခုမန္တလေးတို့တခြားပြည်နယ်တွေကနေအကုန်လမ်းခေါ်လိုက်ပြီးကြမှာဖြစ်မြောက်ရေးအစည်းအဝေးကိုထပ်ပြီးတော့နောက်တစ်ပတ်အတွင်းမှာပြန်ပြီးတော့ဆမယ်ဆိုတဲ့အကြောင်းပြီးတဲ့အခါကျတော့ရွေးကောက်ပွဲအောင်နိုင်ရေးအေးကော်မတီရုံးကိုဒီဒါဥရဲ့အဲဒါဟိုကော်မတီရုံးဖြစ်ကော်မတီရုံးမှာနိုင်ငံရေးလုပ်ရင်မသင့်တော့ဘူး။ဒါကြောင့်ဥကတီးတဲ့အဲတခြားနောက်ယုံတယုံပေါ့နော်အဲ့ဒီယုံပေါင်းစုံလုံနိုင်အောင်ဦးကလုပ်ပေးပါမယ်အဲ့ဒီဥစ္စာကိုလုပ်ပေးပြီးရင်အဲပါတီတွေအားလုံးစုပေါင်းပြီးတော့အဲ့ရနေပြီးတော့အောင်နိုင်ရေးအတွက်တည်တည်ချာချာအလုပ်လုပ်သွားပါမယ်ဆိုတဲ့အကြောင်းဒီနေ့ဆွေးနွေးတာရှေ့လျှောက်တော့ဟုတ်လားပါတီတွေအားလုံးစုပေါင်းပြီးသူဝင်မဲ့နေရာဆိုကိုမဝင်ဘူးကိုဝင်မဲ့နေရာဆိုသူမဝင်ဘူးဒါပေမဲ့ဝင်နိုင်အောင်ပံ့ပိုးသွားမယ်ငွေကြေးအစားအကုန်လုံးပံ့ပိုးနိုင်အောင်စူးစမ်းသွားမယ်ပူးပေါင်းပြီးတော့တဲ့ဥစ္စာကြောင့်တည်တည်ချာချာလှုပ်သွားမှာပါပူပေါင်းဆောင်တဲ့အနေနဲ့ပေါ့နော်ကျွန်တော်တို့အမြင်တူတဲ့ပါတီတဏျာနဲ့တဏျာခံကုန်ရတူတဲ့ပါတီတဏျာတည်းမထက်တော့ဘူးပေါ့ဗျာအဲဒါဆိုကုန်ရစင်လဲသွားမယ်တော့အင်အားကိုတဏျာထဲမှာစုစည်းပြီးကျွန်တော်တို့ရုပ်ကောက်ဝင်နိုင်မယ်ပေါ့တော့ဒီနေ့ဆွေးနွေးရရတဲ့ကျွန်တော်တို့အစိုးရဖွဲ့နိုင်မှုအထီးကိုရုပ်ကောက်ဝင်နိုင်တဲ့နေသားဒီဝင်ဖို့ပြောတင်ထားတယ်ပြီးခဲ့တဲ့2010ရုပ်ကောက်ပွဲမှာကျွန်တော်တို့ကြုံရတာကရုပ်ကောက်ဝင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့မတရားသိချင်းကိုခံရတဲ့ဒုက္ခစားတော့ဒုတိယတစ်ချက်2012ရုပ်ကောက်ပွဲကြတော့ကော်မရှင်ဥက္ကဋ္ဌကိုယ်တိုင်ကပြောတာကဒီလိုပါအဲ့ဒါကျတော့လွတ်လပ်လွန်အားကြီးရတယ်သူကပြတာသူကပြောတယ်ပေါ့အဲ့မှာကျွန်တော်တို့ကလည်းမီဒီယာတွေရဲ့အားကလည်းကျွန်တော်တို့တရားနဲ့တဲ့ပါတီတွေကမရှိဘူးခင်ဗျမှန်ပါတယ်ဒါမှမဟုတ်တရားကြီးတဲ့ပါတီဘက်ကပဲအားသာတာလည်းတွေ့ရတယ်အဲ့ကျွန်တော်တို့ကြုံရတဲ့အခက်အခဲတွေပေါ့နောက်ပြီးတော့နောက်တစ်ခုကတော့ရန်မွန်ဝင်ရန်မွန်ဝင်ကျွန်တော်တို့ကြုံရတာကလည်းတော့တရားကို5သိန်းဖြစ်နေတယ်ကြောက်5သိန်းကြုံရတာကအဲ့တရားနဲ့တဲ့ပါတီကြတော့မြန်မာနိုင်ငံတော့အခက်အခဲအများကြီးကြုံရပါတယ်ညီနိုင်ဆွေးနွေးပွဲမှာသဘောထားညင်ညာချက်၄ရက်ထုတ်ပြန်ညင်ညာခဲ့ပြီးလာမယ့်ဘက်မှာထပ်မံဆွေးနွေးမှုတွေပြုလုပ်မယ်လို့သိရပါတယ်